မြန်မာနိုင်ငံနဲ့အတူတကဘာလုံးမှာကြာရောက်နေတဲ့ယောဂန္တရကပ်ဘေးလင်းမြန်စွာကင်းစင်ဝေးပြီးတော့ကဘာသူကဘာသားလောကသားတတ္တဝါတွေအားလုံးကိုကျမ်းမာခြင်းစိတ်ချမ်းသာခြင်းတွေပြည့်စုံပြီးတော့ယောဂန္တရကပ်ဘေးကြီးကင်းဝေးလို့ချမ်းချမ်းသာသာငြိမ်းငြိမ်းချမ်းချမ်းတာယာကောင်းမြတ်တဲ့ဘဝတွေကိုလင်းမြန်စွာရနိုင်ကြစေဖို့ရန်အတွက်ရည်မှန်းအာယုံပြုပြီးဒီကနေ့ညမှာယရဏသုတ်ပရိတ်ဒေသနာများကိုရွတ်ဖတ်ပူဇော်ကြမှာဖြစ်ပါတယ်ဘုံဘုံနဲ့အတူဒီကနေ့ဒီကျောင်းတိုက်ထဲမှာတရင်သုံးကြတဲ့တန်ဃာတော်တွေအားလုံးဟာကျောင်းတိုက်ရဲ့ပြင်ပကိုမသွားကြပဲနဲ့မိမိတို့ကိုယ်တိုင်လည်းပဲကျမ်းမာရေးကာကွယ်စောင့်ရှောက်မိမိတို့ကြောင့်ပတ်ဝန်းကျင်လည်းအနှောက်အယှက်မဖြစ်ရလေအောင်ကျောင်းတိုက်အတွင်းထဲမှာသာတရင်သုံးပြီးတော့စာသင်စာချအလုပ်တွေကိုကြိုးစားအားထုတ်နေကြတာဖြစ်ပါတယ်ကျောင်းတိုက်ကြီးတွေကိုနေရာအသီးသီးကပြောင်းဝင်လာကြတဲ့ကာလအစမှလည်းပဲတန်ဃာတော်တွေအားလုံးဟာကျမ်းမာရေးနဲ့အာကစားဝန်ကြီးဌာနကသတ်မှတ်ထားတဲ့21ရက်ကွာရင်တိုင်းဝင်ခြင်းကျမ်းမာရေးစောင့်ရှောက်မှုကိုခံယူထားကြပြီးဖြစ်တဲ့တန်ဃာတော်တွေကြီးပဲဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာလည်းပဲကျောင်းတိုက်ရဲ့ပြင်ပကိုမသွားဘဲနဲ့မိမိတို့ကျောင်းတိုက်အတွင်းထဲမှာသာနေ့စဉ်တရင်သုံးပြီးတော့နေထိုင်တရင်သုံးနေကြတဲ့တန်ဃာတော်တွေဖြစ်ပါတယ်ဒါကြောင့်ဒီကနေ့တန်ဃာတော်အရှင်မြတ်တွေအားလုံးဟာဒီကျောင်းတိုက်ထဲမှာပဲအတူတကွတရင်သုံးပြီးတော့ကျမ်းမာရေးစောင့်ရှောက်မှုကိုခံယူထားပြီးကြတာအားလုံးဖြစ်တဲ့အတွက်ကြောင့်တန်ဃာတော်အရှင်မြတ်တွေအားလုံးဟာအကာအကွယ်ဖြစ်တဲ့နှာခေါင်းစည်းပါးစပ်အုပ်မတ်ကိုမတက်ဆင်ကြပဲနဲ့ပရိတ်တရားဒေသနာကိုရွတ်ဖတ်ပူဇော်ကြတာဖြစ်ပါတယ်။နာယူကြည်ညိုကြတဲ့အားလုံးသောတရားဓမ္မတွေကလည်းပဲယရဏသုံးပါးရဲ့ဂုဏ်ကျေးဇူးတရားတွေကိုမိမိတို့စိတ်နှလုံးသားထဲမှာယုံကြည်စွာအာယုံပြုပြီးတော့ဝမ်းမြောက်ကြည်နူးစွာနဲ့နာယူကြည်ညိုကြဖို့လေးလေးနက်နက်နှိုးစော်အသိပေးပါတယ်ဒီကနေ့တကဘာလုံးမှာဖြစ်ပျက်နေတဲ့တကဘာလုံးခံစားနေကြရတဲ့ယောဂန္တရကပ်ဘေးကဘာမှာဒီတစ်ခါသာကြုံရတာမဟုတ်ပါဘူးရှင်းတုန်းကလည်းပဲအကြိမ်ပေါင်းများစွာကြုံတွေ့ခဲ့ကြရပါတယ်ကြုံတွေ့ခဲ့ဘူးပါတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးတတ်တော်ထင်ရှားရှိနေစဉ်ကာလမှာကိုပဲအခုလိုယောဂန္တရကပ်ဘေးကြုံတွေ့ခဲ့ရတဲ့အဖြစ်မျိုးတွေရှိခဲ့ပါတယ်ယောဂန္တရကပ်ဘေးတွေကြာရောက်ခဲ့ဘူးပါတယ်အဲ့ဒီလိုယောဂန္တရကပ်ဘေးကြာရောက်တဲ့အချိန်ခါမှာဘုရားရှင်ကိုယ်တော်မြတ်ကြီးဟာဒီကနေ့ဘုန်းဘုန်းတို့တန်ဃာတော်တွေရွတ်ဖတ်ပူဇော်ကြမယ်ယရဏသုတ်ပရိတ်တော်ကြီးကိုရွတ်ဖတ်ပူဇော်ပြီးတော့ကြာရောက်နေတဲ့အဲ့ဒီဘေးအန္တရာယ်ကနေကင်းဝေးအောင်မေတ္တာထားပြီးစောင့်ရှောက်တော်မူခဲ့ပါတယ်ယရဏသုတ်ပရိတ်တော်ဖြင့်အမျိုးမျိုးသောကပ်ဘေးအန္တရာယ်တို့ကိုမြတ်ဗုဒ္ဓကွယ်ပြောက်အောင်ကပ်ဘေးတွေကင်းဝေးအောင်မြတ်ဗုဒ္ဓသည်ယရဏသုတ်ပရိတ်တော်ဖြင့်စောင့်ရှောက်တော်မူခဲ့ပါတယ်ဒါကြောင့်ဒီကနေ့ဘုန်းဘုန်းတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးများစွာကလည်းပဲ
မိမိတို့ကြောင်းတိုက်အတွင်းမှာရောရုပ်မြင်သံကြားအသီးသီးကရောယရဏတုတ်ပရိတ်တော်တွေကိုနေရောညပါရွတ်ဖတ်ပူဇော်နေကြတာကိုကြည်ညိုစွာကြည်နူးစွာနေစဉ်လဲနာယူကြည်ညိုနေကြရပါတယ်ဒီပရိတ်တရားဒေသနာတော်တွေကိုနာယူရတဲ့အခါတိုင်းမှာယရဏသုံးပါးကိုကြည်ညိုတဲ့နှလုံးသားတကယ်ကိုစစ်မှန်တဲ့တရားတရားတွေနဲ့နာယူကြည်ညိုသူတို့ကနာယူကြဖို့ကြည်ညိုကြဖို့လိုအပ်ပါတယ်ယရဏသုံးပါးအပေါ်မှာကြည်ညိုတဲ့စေတနာတရားတရားစစ်မှန်မှသာလျင်ဒီဒေသနာတရားတွေဟာလည်းပဲမိမိတို့အတွက်အလွန်ကိုအကျိုးကျေးဇူးများမှာဖြစ်ပါတယ်ဒီကနေ့ဘုံဘုံတို့ယရဏတုတ်ပရိတ်တော်ကြီးကို၃ကြိမ်၃ခေါက်ရွတ်ဖတ်ပူဇော်မှာဖြစ်ပါတယ်နိုင်ငံတော်မှာတာဝန်ရှိကြတဲ့နိုင်ငံတော်အစိုးရနဲ့တာဝန်ရှိကြတဲ့ပုဂ္ဂိုလ်တွေအထူးသဖြင့်ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနဆရာဝန်တွေသူနာပြုတွေကျန်းမာရေးဝန်ထမ်းတွေအားလုံးဟာမိမိတို့တက်မြောက်ထားတဲ့ပညာမိမိတို့မှာရှိနေတဲ့အသိဉာဏ်တွေနဲ့ပေါင်းစပ်ပြီးတော့ကပ်ယောဂါဘေးကိုတွန်းလှန်ပေးနေကြပါတယ်ယောဂဝေဒနာခံစားနေကြရသူတွေကိုဆေးဝါးတွေကုသပေးမေတ္တာတွေပေးပြီးတော့စောင့်ရှောက်ပေးနေကြပါတယ်မြို့အသီးသီးနယ်အသီးသီးအရက်ဒေသအသီးသီးကလူမှုအကျိုးတော်ဆောင်များကလည်းပဲမိမိတို့နိုင်ရတာဝန်ကိုထမ်းပြီးတော့စောင့်ရှောက်ပေးနေကြတာကူညီပေးနေကြတာကိုဝမ်းမြောက်ကြည်နူးစွာကြားသိနေကြရပါတယ်ကျမရေဝန်ထမ်းတွေအကူအညီပေးစောင့်ရှောက်ပေးကြတဲ့ကူညီစောင့်ရှောက်သူတွေအားလုံးရဲ့စေရနာတရားတရားမေတ္တာတွေဝရိယအားတွေကိုလည်းပဲဘုံဘုံတို့ကဝမ်းမြောက်ဝမ်းသာတာဓုခေါ်ပါတယ်ဝမ်းမြောက်ဝမ်းသာတာဓုခေါ်ပြီးတော့အကြိမ်ကြိမ်ဂုဏ်ပြုပါတယ်အဲ့ဒီလိုကျမရေဝန်ထမ်းတွေကျမရေအကူအညီစောင့်ရှောက်ပေးနေကြတဲ့ကူညီစောင့်ရှောက်သူတွေအားလုံးဟာဖယားနီးကိုအသုံးပြုကြရပါမယ်ယောဂန္တရကပ်ဘေးကြီးကြာရောက်နေတဲ့မြို့ရွာမှာအဲ့ဒီယောဂသည်တွေကြားတဲ့အဲ့ဒီပိုးမွားတွေကြားတဲ့အဲ့ဒီယောဂဘေးတွေအတွင်းထဲကိုသွားပြီးတော့ယရဏတုတ်ပရိတ်ကိုရွတ်ဆိုပူဇော်ဖို့ရန်အတွက်ဘုရားရှင်ကိုယ်တော်မြတ်ကြီးကအရှင်အာနန္ဒာမထေရမြတ်ကြီးကိုတာဝန်ပေးပါတယ်အမျိုးမျိုးသောဘေးဆိုးတွေကြာရောက်နေတဲ့အဲ့ဒီနေရာကိုတွားရောက်လို့ယရဏတုတ်ပရိတ်တော်ကိုရွတ်ဆိုပူဇော်မဲ့အရှင်အာနန္ဒာမထေရမြတ်ကြီးကယရဏတုတ်ပရိတ်ကိုမရွတ်ဖတ်ခင်မပူဇော်ခင်ဘေးအန္တရာယ်တွေဂျားတဲ့ကိုကိုယ်တိုင်သွားပြီးတော့အများသူငါတတ္တဝါတွေကိုမစောင့်ရှောက်ခင်မှာမိမိကိုယ်ကိုအရင်ဆုံးကာကွယ်စောင့်ရှောက်ပါတယ်။ဘာနဲ့စောင့်ရှောက်တယ်လဲဆိုရင်သစ္စာတရားနဲ့ကာကွယ်စောင့်ရှောက်ပါတယ်။မိမိကိုယ်ကိုလည်းသစ္စာတရားနဲ့ကာကွယ်စောင့်ရှောက်ဝိနည်းများစွာတတ္တဝါတွေအားလုံးကိုလည်းပဲဥစွာသစ္စာတရားနဲ့ကာကွယ်သစ္စာတရားကိုလက်ဆွဲကင်ပြီးတော့မှအများသူငါကိုကူညီကယ်ဆယ်တဲ့လုပ်ငန်းကြီးကိုဆောင်ရွက်ပြီးတော့ယရဏတုတ်ပရိတ်တော်ကြီးကိုအရှင်အာနန္ဒာမထေရမြတ်ကြီးရွတ်ဖတ်ပူဇော်ကူညီစောင့်ရှောက်ပေးခဲ့တာဖြစ်ပါတယ်အရှင်အာနန္ဒာမထေရမြတ်ကြီးကဘယ်လိုသစ္စာတရားမျိုးတွေနဲ့မိမိကိုယ်ကိုကာကွယ်ခဲ့တယ်လဲဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်ကျေးဇူးတွေကိုပူဇော်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်အနန္တတွေကိုသစ္စာပြုလို့မိမိကိုယ်ကိုကာကွယ်စောင့်ရှောက်ခဲ့ပါတယ်ပဏိဒါနတောပဋ္ဌာယ
Tathagata Dada Baramiyo Dada Bara Dada Uba Baramiyo Dada Baramata Baramiyo Di Tamadinda Baramiyo Pensa Mahaparisage Logatha Sariyan Nyadatha Sariyan Bodhatha Sariyan Di Deito Sariyayo Pisima Bawe Kaba Wokande Sade Abhine Kamana Padhana Sariyan Bodhi Banlenge Mara Vizaya Tavenyuda Jnana Parivedha Dhamma Saga Bhavodana Nawa Logottara Dhammehi Daha Ashen Ananda Mate Myaji Ye Mimi Kogo Aga Agwe Pyude Tissa Sore Sagaya De Phipare Be Andayari Devu Matwage Yoga Bedi Pied Nede Buma Andayari Pied Nede Neya Zoyi Dego Matwage Piashen Goromyaji Ye Gonego Ayom Bu Jinyo Bido Ashen Ananda Mate Myaji Tissa Sobare Tathagato Piashen Goromyaji Di Panidhana do Bathaya Dibengara Pyashen Goro Myaji Shedo Yemma Saywe Amyadunga Tatawado I Ajo Siwa Alonga Paya Su Banjen Amu Kaisago Amman Buge Babe I Dada Baramiyo Sevado Barami Dada Uba Baramiyo Sevado Uba Barami Dada Baramata Baramiyo Sevado Baramata Barami Dogo Tabi Nyuda Shwenyan Dogo Yaziyan Alunga Kaunzwa Pijendo Muge Babe I Tamadinda Baramiyo To Donze Do Barami Dogo Pijin Ya Do Night I Barami Gano I Tawabandi Amyadunga Tatawado I Kaunjo Shandago Kunyi Song Chong Naindi Tabi Nyuda Nyandogo Ya Jong Atawabangong Pia Wabi I Hudo Kaung Myado Saida Dopien Barami Pijendo Muge Babe I Pensa Mahaparisage Myasi Nana Inga Asay Abai Asa Pyado Mimi Khanda Masa Zanimaya Damida Shwengwe Yadana Siwa Osado Be Ayama Majanya Leong Bainsai Damya Yona Khanda Aya Alon Dogole Amia Ajo Debo Nayan Son Taro Muge Babe I Logatha Sariyan Taloga Long I Kaungjo Dogo Songya Khe Babe I Nyadatha Sariyan Swemyo Abangdo I Ajo Siwa Adwale Songya Khe Babe I Bodhatha Sariyan Lidin Shine Gavadatin Kala Balong Donze Parami Dogo Pijinga Joza Paya Pipoyan Adwale Ato Khe Babe I Deito Sariyayo I Tomba Do Sariya Dayarugo Joza Ato Di Kala Dain Do Night I Kaumu I Longan Kaisaro I Atawabandi Amyadunga Tatawado I Ajo Siwarugo Kaunzwa Songya Nayan Tabi Nyuda Nyando Yigo Egan Sense Amambin Yaya Bazi Da Hudo Seitam Yopien
သုံးပါးသောစရိယအလုတ်တို့ကိုကောင်းစွာအားထုတ်တော်မူခဲ့ပါပေ၏ပစ္စည်းမဘဝေအဆုံးဘဝ၌ကဗ္ဗဝေါကန္တိဇာတိအဘိနိခမနံမေရောဝန္တိုက်ပဋိသန္ဓေနေသည့်အခါတွင်လည်းနတ်ပြည်မှစုတေလောကကောင်းကျိုးတတ္တဝါတို့အကျိုးစီးပွားကိုဆောင်ရွက်လိုရန်ဒီဟုသောစိတ်နှလုံးဖြင့်သာလျှင်ပဋိသန္ဓေနေ၍လောကအလယ်မှာမွေးဖွားခဲ့ပါပေ၏ပဓာနစရိယံရှောင်းနှစ်တာမြပင်ပန်းဆင်းရဲစွာဒုက္ခရာစရိယအကျင့်ကြီးကိုကျင့်၍မေဇိမပฏิပဒါလမ်းစဉ်ကိုရှာဖွေအမျက်ဆုံးသောဝရိယတို့ဖြင့်သူတော်ကောင်းတရားအလုတ်သစ္စာတရားတို့ကိုလည်းရှာဖွေအားထုတ်ခဲ့ပါပေ၏မာရဝိဇယံမံ၅ပါးကိုကောင်းစွာအောင်မြင်၍ဘောဓိပန်လင်ကေဘောဓိပင်ယင်း၌သဗ္ဗညုတရွှေဉဏ်တော်ကိုကောင်းစွာရခဲ့ပါပေ၏သဗ္ဗညုတညာနာပရိဝေဒံထိုသဗ္ဗညုတဉာဏ်ကိုကောင်းစွာရသည့်အခါ၌လည်းဤသဗ္ဗညုတဉာဏ်တော်ဤအစွမ်းအားဖြင့်အဝိဇ္ဇာအမောင်ဖုံးလွှမ်းနေကြတဲ့တတ္တဝါအလုံးတို့ကိုကောင်းမြတ်သောအသိဉာဏ်အလင်းတို့ရအောင်ငါဖျားဆောင်ကျင်းနိုင်ရပါလို၏ဟုသောစိတ်မျိုးဖြင့်သဗ္ဗညုတရွှေဉာဏ်တော်ကြီးကိုလည်းကောင်းစွာရခဲ့ပါပေ၏ဓမ္မစကပဝတ္တနံသဗ္ဗညုတဉာဏ်တော်ကောင်းစွာရပြီးသည့်နောက်ကာလ၌တလောကလုံးအမှောင်ဖုံးလွှမ်းနေတဲ့ဟောဒီလောကကြီးမှာသစ္စာတရားဆိုတဲ့အလင်းရောင်ကိုကောင်းစွာထွန်းလင်း၍ဓမ္မစကပဝတ္တနာသစ္စာတရားဒေသနာဘိန်းကြီးဖြင့်တလောကလုံးကိုလှည့်လည်လို့သစ္စာတရားလောကကြီးမှာထွန်းကားအောင်ကြိုးစား၍အားထုတ်ခဲ့ပါပေ၏နဝလောကုတ္တရဓမ္မေဟိလောကုတ္တရာသူတော်ကောင်းတရားကိုးပါတို့ဖြင့်လည်းအလုံးစုံပြည့်စုံတော်မူပါပေ၏ဒီပင်ကရာထွရှာသနှင့်ရှေတော်ယင်းမှစ၍ဓမ္မစကြာတရားဒေသနာတို့ကိုဟောခဲ့ရာယခုကာလတိုင်အောင်ဖျားရှင်ကိုယ်တော်မြတ်ကြီးပြုခဲ့ရသောပါရမီဖြည့်ခဲ့ရသောပါရမီစွန့်ခဲ့ရသောပါရမီကြိုးစား၍အားထုတ်ခဲ့ရသောသုံးပါးသောစရိယဤတရားတို့ဤမူလပြုရာကိစ္စဖျားရှင်ကိုယ်တော်မြတ်ကြီးနှလုံးကိစ္စသည်အများသူငါပင်ပန်းဆင်းရဲဒုက္ခအမျိုးမျိုးကြာရောက်နေကြသောတတ္တဝါအလုံးတို့ကိုထိုအမျိုးမျိုးသောဆင်းရဲတို့ကကဲတင်မလိုသောစိတ်နှလုံးမြတ်တို့ဖြင့်ဆောင်ရွက်ခဲ့သောကိစ္စတို့ရှိဖြစ်ခဲ့ပါပေ၏ဖျားရှင်ကိုယ်တော်မြတ်ကြီးသည်အများသူငါတတ္တဝါတွေအလုံးအတွက်ဤပါရမီတို့ကိုဖြည့်၍ဤသို့သောစရိယတရားတို့ကိုကြိုးစား၍အားထုတ်ခဲ့ပါပေ၏ဤမြဂုံတော်အနန္တတို့ဖြင့်ပြည့်စုံတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီးကိုတဗ္ဗဂုဏေဟိဤမြဂုံတော်အနန္တတို့ဖြင့်ပြည့်စုံတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီးဤဂုံကျေးဇူးတရားတို့ကိုဝန်ဒေဝန်တာမှာဖျားတပည့်တော်စိတ်နှလုံးမှကောင်းစွာညွတ်ကြုံ၍အဘတရားရှင်ခိုးကြောပါဤမြတ်စွာဘုရားဣတေနသစ္စာဝိစေနာယခုပြောခဲ့သောစကားယခုဆိုခဲ့သောဤတရားတို့သည်ယခုဘုရားရှင်ကိုယ်တော်မြတ်ကြီးအာယုံပြု၍ဆိုခဲ့ရသောပူဇော်ခဲ့ရသောဘုရားရှင်ကိုယ်တော်မြတ်ကြီးဤဂုံကျေးဇူးတို့သည်မှန်ကန်ခဲ့သည်ရှိသောသူဝိထိဟောတုဘုရားတပည့်တော်ကိုယ်တိုင်ဘေးရန်ကင်းကွာ၍အများသူငါတတ္တဝါမှန်သမျှကောင်းစွာချမ်းသာကြပါစေလို့အာနန္ဒထေရောအရှင်အာနန္ဒမထေရမြတ်ကြီးသည်ကောင်းစွာမသွေသစ္စာပြုခဲ့ပါပေတည်း
Tadu, Tadu, Tadu. Yogandara Kabiri, a G a J. So are Bido Jayo needed. Mute you are a dwingo. Piasin Goromiajiga, Yaranato Biego, Yupa Buzo, Boyan, a dwat. Say kind like the car. Any mu you are doing Mowingin, a Shan Ananda Matemiaka, Piasin Goromiaji, Gongo, Ayon Butte, Bonogo, me out Ayon Butte, Bido. Kupomono, just so get the low, pure get the low. Piasin Goromiaji, Gonego, me, Bido, Mimi Gogo, Eddie Gone, Eddie Tessa, the Adi in the Gagway. Piasin Goromiajima, Ego, Anandadi, Lonesome Piezone, Eddie Go, Anandadi, Tatawari, Alo. Begin on Sunshine Naimazi, Mimi Kuranle, Begin Mazilo. This are Puke Bido Ma, Shan Ananda Matimia Gidi, Miatungago, Kuni Gevade, Geze Gevade, Sunshine Kevade, Yaranato Bedo Yigo, Yupa Buzo Kevade. Tajam Digni, Nia Didi, Mu Didi, Nia Nambiama, Jama Ye, a song shout. A Guni lo neja durego, Guni Sang Chao nejare, Jamaye Wanda ne alo, Parahida, Guni Sang Chao Jare, Guni Sang Chao Duri Aloha. Shen Ananda Matemia Gia Tongo, Nalomu Bido, Nimiro Guni, Puro me a cardine, Jamaye Sang Chao lo neja durego, Sang Chao Bido me a cardine ma. A coup a Shen Ananda Matemia Gigo, Ayong Buzo, Shen Ananda Matemia Gia Tongo, Nalomu Bido. Mimiro, good rain aka agwe pit on, Yakulo, Pulo Jayabame. Taha, Shen Ananda Matemia G bigger, Paya, Wazy, Yoga, Wazy, Tessa, Puni, Pipare. Tajon Digani, Yupa Buzo Jarome, Yaranado Bido, Yigo, Yupa Buzome, Pomone do, Alono, Tangaro, Shemyadi, Nalona, Malebe. Ido Ibo, this are view Bido, Uzwa, Piachin Goromia Jigo, Dinu be this are Buda Yabame. Dibengara Piachin Goromia Ji, Cheyanga Nisa, Tamasacha, Teadi Tanaroji, Hodi Kala, Yauti Dine on Piachin Goromia Ji, Samya Kedamiado, the Bulo Kedamiado, the Loka, Gongjo, Tatawado, Gongjo. Songa the Mia, Samya Kedamia, Pizzigamia, Baramido, Dodi, Tabe Nuda, Nyando, Yigo, Yabo Babe. Tabe Nuda, Nyando, Yigo, Yalora, the Wiza among a twin child Nijare, Tatawarigo, Tessa a Yauni, Lindsay Lure, Amiadunga Tatawarigo, Guni Sanshao Lure, Sidana, the Mure Jaume, Sure Piachin Goromeji, Gongo, Alo, Uzwa, Yen, Buzo Jaya, my Pipare. To a young Tangaro, Shemiado Pia, Pia de Bidomia. Yaswa Piachin Goromia G. Kong Jesurugo, Uzwa, Ayo, you, Buzo, Jaya, Oma, Tangaro, Shemiado Pia. Bani Dana, Do Bataya, Data Gadada, Dada Baramiyo. Dada Uba Baramiyo, Dada Paramatha Baramiyo Ti, Tamade Da Baramiyo, Bensa Maha Paresake, Lokatha Sariyan, Nyadatha Sariyan, Bodha tha sariyanti Te to sariyayo Pisima bawe Kaba wakande Zade abhi nekhamana Padana sariyan Bodhi banleke Mara Vizaya Tabenyuta Nyana Parivedha Dhamma Saka Bhavotana Nawa Logodara Dhammehi
သာဓုသာဓုသာဓုဘုရားရှင်ကိုယ်တော်မြတ်ကြီးဤဂုဏ်တော်အနန္တပါရမီဖြည့်ခဲ့ရဲ့ပါရမီဖြည့်ခဲ့ရာအရာရာအလုံးကိုဘုရားတပည့်တော်တို့ရဲ့နှလုံးသားမှာအာရပါရပူဇော်အာရပါရအာယုံပြုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်ကျေးဇူးအနန္တတို့ကြောင့်ယခု၃ကြိမ်၃ခါစတင်ကရွတ်ဖတ်ပူဇော်မဲ့ယတနာတုတ်ပရိတ်ဒေသနာတော်ရဲ့စွမ်းအားကြောင့်မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးနိုင်ငံအသီးသီးကဘာသူကဘာသားတွေအားလုံးဘေးပရာတွေကင်းဝေးကြပါစေဆိုတဲ့မေတ္တာစိတ်ဓာတ်ကိုတန်ဃာတော်ရှင်မြတ်တို့ရဲ့နှလုံးသားမှာအရင်ကိန်းဝတ်တော်မူကြပါဗျာယောဂန္တရာကဘေးကိုကိုယ်တိုင်ကိုကြခံစားနေကြတဲ့တတ္တဝါတွေယောဂန္တရာကဘေးကြီးခံစားနေကြရတဲ့တတ္တဝါတွေကိုကူညီစောင့်ရှောက်ပေးနေကြတဲ့အကူအညီစောင့်ရှောက်ပြုနေကြတဲ့အာလုံးသောတတ္တဝါတွေကိုယ်တိုင်ကိုကြမခံစားကြရတော့လည်းပဲအဲ့ဒီယောဂန္တရာကဘေးကဆိုးကြီးအခြေအနေမျိုးကြောင့်ကိုယ်ဆင်းရဲစိတ်ဆင်းရဲဖြစ်နေကြတဲ့အာလုံးသောတတ္တဝါတွေဤယရဏတုတ်ပရိတ်တော်ရဲ့ရွတ်ဖတ်ပူဇော်တန်တို့သည်အထက်ဘဝအောက်အဝစီတိုင်အောင်ပြန့်နှံ့တတ်ပြီးတော့နတ်မြတ်နှကောင်းတို့ကအဆင့်ဆင့်ကြားအဆင့်ဆင့်ကြားအဆင့်ဆင့်ကြားသဖြင့်ဝမ်းမြောက်ဝမ်းသာသာဓုခေါ်လို့ဒီကနေ့တပည့်တော်တို့တွေငါတို့တွေရွတ်ဖတ်ပူဇော်လိုက်တဲ့ဟောဒီယရဏတုတ်ပရိတ်ဒေသနာတော်ရဲ့ပူဇော်တန်တို့သည်အထက်ဘဝအောက်အဝစီတိုင်အောင်ပြန့်နှံ့ကညံလို့အလုံးသောကဘာသူကဘာသားတွေဘေးကင်းကြပါစေရန်ကင်းကြပါစေယောဂန္တရာကပ်ဘေးကြီးလှင်မြန်စွာကင်းဝေးလို့ကိုကျမ်းမာခြင်းစိတ်ချမ်းသာခြင်းတွေပြည့်စုံပြည့်ဝကြပါစေလို့ဘုရားတပည့်တော်တို့ရဲ့နှလုံးသားမှာမေတ္တာထားပြီးတော့ယရဏတုတ်ပရိတ်ဒေသနာကြီးကိုယခုမှစ၍၃ကြိမ်၃ခေါက်ရွတ်ဖတ်ပူဇော်တော်မူကြပါအလုံးသောယောဂန္တရာကပ်ဘေးတို့ကိုယရဏတုတ်ပရိတ်ဒေသနာဤအစွမ်းအဖြင့်ဖယ်ရှားပေးတော်မူကြပါတန်ဃာတော်အရှင်မြတ်တို့ဖျားယံကိဉ္စီဝိတံဣဒဝါဟုရံဝါတခေတုဝါယံယတနံပဏိတံနာနောသမံအဋ္ဌိတထာခတိနာဣဒံပိဗုဒ္ဓေယတနံပဏိတံဧတေနာသစ္စေနာသူဝိထိဟောတုဝနပကုံဘေယထာဖုတ်တိတကေဂိမာနာမာသေပထမသမိန်ဂိမေတထုပမံဓမ္မဝရံအဒေတယီနိဗ္ဗာနဂာမိပရမံဟိတာယဣဒံပိဗုဒ္ဓေယတနံပဏိတံဧတေနာသစ္စေနာသူဝိထိဟောတုဝရောဝရညုဝရတောဝရဟရောအနုတ္တရောဓမ္မဝရံအဒေတယီဣဒံပိဗုဒ္ဓေယတနံပဏိတံဧတေနာသစ္စေနာသူဝိထိဟောတုယာနိဒဘူတာနိသမာဂတာနိဘုံမာနိဝါယာနိဝါအန္တလိခေတထာဂတံဒေဝမနုဿပူဇိတံ
Bodhan Namatama Tuwiti Hotu Khayan Viragan Amadan Banidan Yadezaga Tajamuni Tamahito Na Dina Dhammena Tamati Gainsi Idambi Dhamme Yadanam Panidam Edena Tisena Tuwiti Hotu Yam Buddha Titho Pari Wanayi Duse Tamadi Manandari Kenya Mahu Tamadi na te na tamo na wizadi Idambi dhamme yadanam panidam Edena tisena tuwiti hotu Yanida Buddhani Tamagadani Bhaumani wa yani wa anda lekhe Tathagata dewa manodha puzidam Dhamma namatama tuwiti hotu Ye Bogala athatadam patata Sadari edani yugani hondi Te dakhineya tugatata tawaka Ede tu dhainani mahaphalani Idambi tange yadanam panidam Edena tisena tuwiti hotu Ye Topayota manata danlena Negami no Godama tadanami Te pati pada amada vegasha Lada muda nebude bonzamana Idambi tange yadanam panidam Edena tisena tuwiti hotu Yatenda kilo pataweti dodiya Sadobi wadehi atambakam piyo Tatu pamatapuritam wadami Yo ariya desani awesa patati Idambi tange yadanam panidam Edena tisena tuwiti hotu Ye ariya tisani vibhavayanti Gambira pinyena tude tidani Kainsabi de hondi bhutam pamata Na de bhavan athama madiyanti Idambi tange yadanam panidam Edena tisena tuwiti hotu Tahawata datana tambadaya Tayadu dhamma zahita bhavanti Takaya deiti vaisi kaisi densa Tila bhada wabi yadati kaisi Saduha payehi sa vaipa maudo Sizabi thanani ababagado Idambi tange yadanam panidam
Edena Desena Duwiti Hodu Keinsabi To Kama Karodi Babagan Kayena Wasa Uda Sita Tawa Ababato Tata Badai Saraya Ababada Deita Badata Woda Idambi Tangi Yadana Banida Edena Desena Duwiti Hodu Kina Purana Nawa Nati Tambawo Virada Saita Yadige Bhavatame Dekhina Biza Awiron Lisanda Nebandi Dira Yathayan Padipo Idambi Tangi Yadana Panidan Edena Desena Duwiti Hodu Yani Da Buddhani Tamagadani Bhaumani Wa Yani Wa Anda Leke Tathagata Dewa Manodha Buzidan Tanga Namata Ma Duwiti Hodu Tadu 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 Dutiya Ajay Thamman Yue Yupha Buzoro Mujaba Tangaro Shemyatu Phaya Yang si Weda Ida Wa Huran Wa Tagetu Wa Yang Yadana Banida Nano Tama Adhidatha Gadena Idambi Bodhe Yadana Banida Edena Desena Duwiti Hodu Wana Bagombe Yatha Bodhi Dage Gaimana Madhe Pathama Dhamenge Me Tatu Bama Dhamma Vara Adetayi Nirvana Game Paramahidaya Idambi Bodhi Yadana Panidan Edena Desena Duwiti Hodu Varo Varanyu Varado Varaharo Anodaro Dhamma Vara Adetayi Idambi Bodhi Yadana Panidan Edena Desena Duwiti Hodu Yani Da Buddhani Tamagadani Bhaumani Wa Yani Wa Anda Lekhe Tathagata Dewa Manodha Buzidan Bodha Namata Ma Duwiti Hodu Khaya Viraga Amadan Panidan Yade Zaga Tajamuni Tamahido Na Dena Dhamena Tamati Gaisi Idambi Dhame Yadana Panidan Edena Desena Duwiti Hodu Yam Bodha Titho Pariwanayi Duse Tamadi Manandari Kenya Mahu Tamadi Nadena Tamo Na Wizadi
idambi dhamme yadana panidam edena tissena tuwiti hodu yani da buddhani tamagadani Bhaumani wa yani wa anda lekhe Tathagata dewa manodha puzitam Dhamma namatama tuwiti hodu Ye Bogala atha tadam patata Satari edani yugani hondi Te daki neya tugatata tawaka Ede tu deinani mahaphalani Idambi tange yadana panidam Edena tissena tuwiti hodu Ye to payodha manata dhanlena Negami no godama tadanami Te pati pada amadan vegasha Ladha muda nebuddhe bongsamana Idambi tange yadana panidam Edena tissena tuwiti hodu Yatenda kilo patawedi dotiya Sadobi wadehi adambagambiyo Tatu bama taburitan wadhami Yo ariya tessani awesa patati Idambi tange yadana panidam Edena tissena tuwiti hodu Ye ariya tessani vibhavayanti Gambira penyena tudetitani Kaisapi te hondi bhutan pamata Na te bhavan athama madhiyanti Idambi tange yadana panidam Edena tissena tuwiti hodu Tahawada datana tambadaya Tayadu dhamma zahida bhavanti Takaya deiti vesi kaisi densa Tilabadam wabi yadati kaisi Saduha payehi sa vaipa maudo Sisabi thanani ababagado Idambi tange yadana panidam Edena tissena tuwiti hodu Kaisabi to kama karodi papakam Kayena wasa udasita tawa Abhabato tata padesaraya Abhabata deita padata voda Idambi tange yadana panidam Edena tissena tuwiti hodu Khina purana nawa nati tambavon Virata saita yadige bhavatame Dekhina biza avironi sanda
နိဗ္ဗန္တိဒီရာယထာယံပတိပောဣဒံပိသံဃေယတနာပဏိတံဧတေနသစ္စေနသုဝိထိဟောတုယာနိဒဗုဒ္ဓာနိသမ္မာဂတာနိဘုံမာနိဝါယာနိဝါအန္တလိခေတထာဂတံဒေဝမနုဿပုဇိတံသံဃံနမတ္တာမသုဝိထိဟောတုသာဓုသာဓုသာဓုတတိယအကျိ3ကြိမ်မြောက်ရွတ်ဖတ်ပူဇော်ရှိမြင့်တော်မူကြပါသံဃာတော်ရှင်မြတ်တို့ဖျားယံကိဉ္စီဝိတံဣဒဝါဟုရံဝါတကေတုဝါယံယတနံပဏိတံနာနောသမံအထိတထာဂတိနာဣဒံပိဗုဒ္ဓေယတနံပဏိတံဧတေနသစ္စေနသုဝိထိဟောတုဝနပကုံပေယထဖုတ်တိတကေဂိမာနမာသေပထမသမိန်ဂိမေတထုပမဓမ္မဝရံအဒေတယိနိဗ္ဗာန်ပရမဟိတာယဣဒံပိဗုဒ္ဓေယတနာပဏိတံဧတေနသစ္စေနသုဝိထိဟောတုဝရောဝရညုဝရတောဝရဟရောအနုတ္တရောဓမ္မဝရံအဒေတယိဣဒံပိဗုဒ္ဓေယတနာပဏိတံဧတေနသစ္စေနသုဝိထိဟောတုယာနိဒဗုဒ္ဓာနိသမ္မာဂတာနိဘုံမာနိဝါယာနိဝါအန္တလိခေတထာဂတံဒေဝမနုဿပုဇိတံဗုဒ္ဓံနမတ္တာမသုဝိထိဟောတုခယံဝိရာဂံအမတံပဏိတံယတိဇဂာတကြမုနိသမာဟိတောနာတေနာဓမ္မေနာသမထိကိဉ္စီဣဒံပိဓမ္မေယတနံပဏိတံဧတေနသစ္စေနသုဝိထိဟောတုယံဗုဒ္ဓသစ္ထောပရိဝဏယိသုစေသမာဓိမာနန္တရိကိညမာဟုသမာဓိနာတေနာသမောနာဝိဇ္ဇတိဣဒံပိဓမ္မေယတနံပဏိတံဧတေနသစ္စေနသုဝိထိဟောတုယာနိဒဗုဒ္ဓာနိသမ္မာဂတာနိဘုံမာနိဝါယာနိဝါအန္တလိခေတထာဂတံဒေဝမနုဿပုဇိတံဓမ္မံနမတ္တာမသုဝိထိဟောတုယေပုဂ္ဂလာအထတတံပတ္တတာ
Satari Edani Yugani Hondi Te Dagi Neya Dugadata Tawaka Ede Du Deinani Mahaphalani Idambi Tangi Yadana Banidang Edena Tisena Tuweti Hodu Yeto Bayoda Manada Danlena Neka Mino Godama Tadanami Te Padi Pada Amadan Vegasha Lada Muda Nebude Bonzamana Idambi Tange Yadana Banida Edena Desa Tuwiti Hodu Yatenda Kilo Patawedi Dodiya Sadovi Wadehi Adam Bagambiyo Tatu Pamata Purita Wadami Yo Ariya Desani Awesa Badadi Idambi Tange Yadana Banidang Edena Tisena Tuwiti Hodu Ye Ariya Tisani Vibhavayandi Gambira Pinyena Tudeti Dani Kaisabi De Hondi Bhutan Pamata Na De Bhawo Athama Madhyandi Idambi Tange Yadana Banidang Edena Tisena Tuwiti Hodu Tahawota Dadana Tambadaya Tayadu Dhamma Zahida Bhavondi Takaya Deiti Visi Kaisi Densa Dila Bada Wabi Yadati Kaisi Saduha Baye Hisa Vaipa Modo Sizabi Thanani Ababagado Idambi Tange Yadana Banidang Edena Tisena Tuwiti Hodu Kaisabi To Kama Karodi Babagang Kayena Vasa Uda Siddhatawa Abhavado Tata Padai Saraya Abhavata Deita Badata Voda Idambi Tange Yadana Banida Edena Tisena Tuwiti Hodu Khina Purana Nawa Nati Tambavon Virata Saita Yadike Bhavatame Dekhina Visa Avirong Lisanda Nebandi Dira Yathayam Padipo Idambi Tange Yadana Banidang Edena Tisena Tuwiti Hodu Yanida Buddhani Tamagadani Bhaumani Vayani Va
อันดาลิขิตถากตเทวมนุษย์ตาปุสิตังตามกันนมัตตามะตุเวทีโหตุตาธุตาธุตาธุอิตินาติสาวิสินาယခုရွတ်ဆိုပူဇော်ခဲ့ရသောယခုသစ္စာပြုခဲ့သောဖျားရှင်ကိုယ်တော်မြတ်ကြီးဤဂုံကျေးဇူးသစ္စာမလေးတံဖိုလေးတံနိဗ္ဗာန်ပရိယဆေဘာသောတရားတော်မြတ်အပေါင်းတို့ဤဂုံကျေးဇူးသစ္စာသုပ္ပတိပန္နာအစဖြာသောကိုးပါးသောဂုံတော်တို့နှင့်ပြည့်စုံတော်မူသောသုပ္ပတိပန္နာအစဖြာကိုးပါးသောဂုံတော်အနန္တတို့ဖြင့်ပြည့်စုံတော်မူသောအရိယာနွယ်ဝင်အရိယာသစ္စာတရားတို့ကိုကောင်းစွာသိမြင်သောတန်ဃာတော်အရှင်မြတ်တို့ဤဂုံကျေးဇူးသစ္စာတရားတို့ကြောင့်သူဝတိဟောတုယောဂန္တရာကဗေခံစားနေကြရသောတကဘာလုံးရှိသမျှယောဂန္တရာကဗေခံစားနေကြရသောအလုံးသောတတ္တဝါတို့သည်ယောဂကင်းပြောက်ကောင်းစွာချမ်းသာခြင်းတို့ရောက်ကြပါစေတည်းသူဝတိဟောတုယောဂန္တရာကဗေခံစားနေကြရသောမြာစွာသောတတ္တဝါတို့အားကောင်းမြတ်သောစေရနာထား၍ပြုစုစောင့်ရှောက်ပေးနေကြကုန်သောကျမ်းမာရေးဝန်တန်အပေါင်းတို့နှင့်ပြုစုစောင့်ရှောက်သူမှန်သမျှအာလုံးသောတတ္တဝါအပေါင်းတို့သည်ဆင်းရဲခြင်းကင်းပြောက်ချမ်းသာခြင်းတို့ရောက်ကြပါစေကုန်သတည်းဣတိနာသစ္စာဝိစေနာယခုရွတ်ဆိုပူဇော်ခဲ့ရသောသုံးပါးသောယရဏတို့ဤဂုံကျေးဇူးသစ္စာတရားတို့ကြောင့်သူဝတိဟောတုတကဘာလုံးမှရှိသမျှယောဂန္တရကပ်ဘေးအမျိုးမျိုးသောအဲ့ဒီဘေးဆိုကြောင့်ပူဆွေးသောကရောက်နေကြရသောတတ္တဝါမှန်သမျှတို့သည်ယခုမှစာအမျိုးမျိုးသောဘေးတို့ကင်းပြောက်၍ချမ်းသာခြင်းမှန်သမျှကောင်းစွာဆိုင်ရောက်ကြပါစေကုန်သတည်းသာဓုသာဓုသာဓုဣဒံမေပုံညာအတဝခယဝဟံဟောတုဣမံပုံညာဘာကံသဗ္ဗတတ္တနံပါစေမာဣမံပုံညာဘာကံသဗ္ဗတတ္တနံပါစေမာဣမံပုံညာဘာကံသဗ္ဗတတ္တနံပါစေမာဣမံပုံညာဘာကံဘဝများစွာတန်တရာမှယနေ့ကြအောင်ဘဝများစွာတန်တရာမှယခုကြအောင်အဘတရားပြုလုပ်ခဲ့ရသောပန်းအလူရေချမ်းအလူသင်္ကန်းအလူဆွမ်းအလူဆေးအလူကြောင်းအလူတရားဟောတရားနာများစွာပေါင်းစုပြုခဲ့သမျှသောကောင်းမှုအလုံးတို့နှင့်ပညာဒါနအလူစက္ခုဒါနအလူဇီဝိဒါဒါနအလူလမ်းအလူတရားအလူကြောင်းအလူဆေးအလူပြုခဲ့ဘူးသမျှအလုံးသောကောင်းမှုတို့၏အဖို့ဘာကားတို့နှင့်ယနေ့ယခုအလုံးသောသံဃာတော်ရှင်မြတ်ပေါင်းတို့ကရွတ်ဆိုပူဇော်ရသောယရဏတုတ်ပရိဒေသနာတော်ကြီးကိုရွတ်ဆိုပူဇော်ရသောကောင်းမှုအလုံးတို့၏အဖို့ဘာကားကိုဘုရားရှင်ကိုယ်တော်မြတ်ကြီးဂုံကျေးဇူးသစ္စာတရားတော်မြတ်ပေါင်းတို့၏ဂုံကျေးဇူးသစ္စာသံဃာတော်ရှင်မြတ်အပေါင်းတို့၏ဂုံကျေးဇူးသစ္စာသုံးပါးသောယရဏတို့၏ဂုံကျေးဇူးသစ္စာတို့ကိုရွတ်ဆိုပူဇော်ရသောဤကောင်းမှုအလုံးတို့၏အဖို့ဘာကားကိုတဗ္ဗတတ္တာနံကိုဆောင်နံအိမ်ဆောင်နံခြံဆောင်နံကျောင်းဆောင်နံမြေရည်လေမိသစ်ပင်လန်းအတိတိအဆောက်အဦအတိတိတို့၌မိခိုတွဲကနေထိုင်ဆောင်ရှောက်ကြကုန်သောတတ္တဝါအပေါင်းတို့အားဘ
ဘာစီမာအမြဝေပါ၏တဗ္ဗတတ္တနာသာသနာဆောင်နမင်းကြီးတို့လောကဆောင်နမင်းကြီးတို့အစာထားအလုံးသောတတ္တဝါအပေါင်းတို့အားမျှဝေပါ၏ပြုသမျှကောင်းမှုအလုံးတို့၏အဖို့ပါကားကိုမြင်မမြင်လုံးစုံများစွာတတ္တဝါရှိတို့အလတ်3ရက်ခန္ဓာတတ္တဝါကြီးငယ်အလတ်3ရက်ခန္ဓာတတ္တဝါတလောကလုံးကျင်းလေကနေသမျှအလုံးသောတတ္တဝါပေါင်းတို့အားအမြဝေပါ၏အလုံးသောတတ္တဝါပေါင်းတို့သည်ယခုကောင်းမှုအလုံးတို့၏အဖို့ပါကကိုမရမရှိမယူမရှိမဖြစ်စေရဝမ်းမြောက်ဝမ်းသာအမြယူ၍ကိုယ်စိတ်နှဖျားကြမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးသောတတ္တဝါများဘေးရန်ကင်းကွာစိတ်ချမ်းသာလို့ဘေးရန်ကင်းကွာစိတ်ချမ်းသာပြီးတည်တကူစမ်းလပမာချမ်းမြသာယာရှိကြပါစေ